ကဲဒါဆိုရင်နံပါတ်5လို့ခေါင်းစဉ်ကြီးတက်ကြစို့ကဲဖတ်ပါအောင်မယ်ဖြစ်ပေါ်ခြင်းကို၎င်းဖြစ်ပွားခြင်းကို၎င်းနမိတ်ကို၎င်းအာထုတ်ခြင်းကို၎င်း၎င်းပြီးရင်များလေးသူဘာလို့ယူလဲစင်ရဲ့ဟုရှုမြင်၏ဆက်မယ်ဤရှုမြင်သောဉာဏ်၅ပါးသည်ဒါဆိုရင်နံပါတ်5ဆိုတဲ့အပိုက်တက်ထားတဲ့နေရာမှာအခုကျမတို့ရိုမန်လိုနံပါတ်5တက်ထားတယ်နော်အဲ့ဒီ5မှာအခုဒီစာပိုက်ကိုလက်သေးခွင့်နဲ့ထည့်လိုက်မယ်သူဒီအပိုက်ရေအနေနဲ့မယူတော့ဘူးသူပေါင်းယူတော့မှာဟုတ်ပြီနော်ဒါဆိုရင်စာမွက်မေးကိုမေးလို့ရလာပြီအာဒီနဝညံ5ပါးကိုပြောပါလို့မေးလို့ရပြီဟုတ်ပြီနော်ဒါဆိုရင်ရှုမြင်သောညံ5ပါးသည်အပြည့်နိုင်ဖြစ်သောအာဒီနဝညံ5ပါးဟုတ်ပြီနော်ဒါဆိုရင်အပြည့်နိုင်ဖြစ်သောအာဒီနဝညံ5ပါးကိုပြောပါဆိုရင်၎င်းနေကိုထည့်ပြီးတော့နောက်ကနဲ့တစ်ချက်စီတွဲရအောင်နံပါတ်1ဖြစ်ပေါ်ခြင်းကိုစင်ရဲ့ဟုရှုမြင်ဤရှုမြင်သောညံသည်အပြည့်နိုင်ဖြစ်သောအာဒီနဝညံမည်နံပါတ်2ဖြစ်ပွားခြင်းကိုစင်ရဲ့ဟုရှုမြင်ဤရှုမြင်သောညံသည်ညာ၅ပါးဒီမဟုတ်လဲဤရှုမြင်သောဉာဏ်သည်အပြည့်၌ဖြစ်သောအာဒီနဝဉာဏ်သည်နံပါတ်၃နမိတ်ကိုသိရဟုရှုမြင်ဘာနမိတ်လဲသင်္ခါရနမိတ်တွေကိုပြောတာနော်နမိတ်ကိုကြွားပြီးကြွားပြီးဒီနမိတ်ကကံနမိတ်ကာမနမိတ်တွေရှောက်မပြောနဲ့နော်ဟုတ်လားပရိကာမနမိတ်ဩဃဟနမိတ်ပရိပါကနမိတ်လဲမဟုတ်ဘူးနော်ဘာနမိတ်သင်္ခါရဟုတ်ပြီနမိတ်ကိုစင်ရဲ့ဟုရှုမြင်၏နံပါတ်4နံပါတ်5ဒါဒီနံပါတ်5လို့အပိုက်ကြီးတက်ထားပြီဟုတ်ပြီနော်အဲ့ဒီတဲမှာအာဒီနဝညံရှုမြင်သောညံပေါ်မှာတကယ်တော့အပြည့်ညင်အောင်ရှုတာဒီ12ချက်တောင်15ချက်တောင်ရှိတယ်ဟုတ်တယ်လား15ချက်ထဲကအခုဘယ်နှခုဆွဲထုတ်ထားလဲဒါဆိုရင်ဖြစ်ပေါ်တာမြင်တိုင်းမြင်တိုင်းဘာတွေပဲဖြစ်ဖြစ်အဖြစ်တွေရတိုင်းရတိုင်းအပြည့်လို့မြင်ရမယ်စင်းရဲလို့မြင်ရမယ်စင်းရဲလို့မြင်တိုင်းမြင်တိုင်းသိရခြင်းဆိုတာမြင်ရတာဒီဖြစ်ပေါ်လို့ပဲဆိုတာသိတဲ့အတွက်ဒါဒီအပြည့်နဲ့ဖြစ်သောအာဒီနဖြစ်မှုတွေစက်နေတဲ့ဖြစ်ပွားခြင်းတွေတွေ့ရင်လဲသိရလို့မြင်ပေးရမယ်ဟုတ်ပြီနော်နောက်တစ်ခုနမိတ်တွေသင်္ခါရအမှတ်နမိတ်တွေမြင်လဲသိရလို့မြင်ရမယ်အာထုတ်ခြင်းတွေပြုပြင်နေရတယ်အာထုတ်နေရတယ်ကြောင်းကြနေရတယ်အခုဓမ္မမိတ်ဆိုလို့ကျမတို့အာထုတ်မနေရဘူးလားဟုတ်လားသိအောင်နားလဲအောင်ဟလာမျက်စိနဲ့လည်းကြည့်ရသေးတယ်နားကလည်းနားထောင်ရသေးတယ်လက်နဲ့လည်းမှတ်မိအောင်လိုက်မှတ်မနေရဘူးလားဟောလိုက်ကလည်းစဉ်းစားသုံးသပ်နေရသေးတယ်အဲ့ဒီအာထုတ်နေရတာဒီချမ်းသာလားစင်းရဲလားစင်းရဲဒါကြောင့်ဘာကြောင့်အဲ့လိုအာထုတ်နေရလဲဆိုဒီတရားတွေဒီကိုယ်အတွက်600တရားတွေဖြစ်လို့ကိုယ်တဏ္ဍာမှာဖြစ်လာတဲ့မကောင်းတဲ့တရားတွေကိုပယ်ခြင်းလို့ဒါကြောင့်အာထုတ်နေရတာပဲဆိုအဲ့ဒါလည်းအာရိနဝဉာဏ်တစ်မျိုးပဲဒါကြောင့်ခေါင်းပြီးနေရင်လည်းစင်းရဲလို့မြင်ရမှာရေချိုးနေလေအဲ့လိုမြင်ရမှာနော်ဓမ္မမိတ်ဆွေများသမင်းစားနေရလေတနခါလိမ့်နေရောလမ်းလျှောက်လာရတာရောမယူသေးစကားကုရီအိမ်သာတက်နေရောအဲ့ဒီလိုမြင်အားထုတ်ယူရတာရေဘာတခုမှအားမထုတ်ရေမရပါလားယုံနဲ့ဓမ္မသင်္ခါအဲ့ဒါအာရိနဝဉဏ်တစ်မျိုးပါပဲတဲ့နောက်တစ်ခုကကြတော့ဘဝသေး၌ဖြစ်ခြင်းဆိုအခုဓမ္မမိတ်ဆွေတို့ကျမတို့ကအခုဒီဘဝတော့ဖြစ်နေပြီဆိုတော့ဖြစ်နေတဲ့နေရာမှာကျမတို့ကဖြစ်ပွားနေတာပေါ့ဟုတ်ပြီနော်နောင်ဘဝသေးတွေဖြစ်ရင်တော့ချမ်းသာမယ်လို့တွေးနေသေးရင်လည်းမဟုတ်သေးဘူးတဲ့ဘဝသေးဖြစ်လဲစင်ရဒါကြောင့်အာဒီနဝဆိုတဲ့အပြစ်မြင်တဲ့ဉာဏ်5မျိုးဒီလက်ဆက်ကူးလိုက်ရအောင်မဖြစ်ပေါ်ခြင်းကို၎င်းမဖြစ်ပွားခြင်းကို၎င်းဒါလည်းသေခွင့်တစ်ပိုက်ပြန်ဖြတ်ထားတော့မယ်နမိတ်ကင်းခြင်းကို၎င်းအားမထုတ်ခြင်းကို၎င်းပရိသန္ဓေကင်းခြင်းကို၎င်းချမ်းသာဟုရှုမြင်၏မြားလေးထုတ်လိုက်ချမ်းသာဟုရှုမြင်၏ဤရှုမြင်သောဉာဏ်၅ပါးသည်ဗါရဲလေငိမ့်အေးရာငိမ့်အေးရာအေးမှလေရေချတစ်လုံးပုံနေတယ်တွေ့လားငိမ့်အေးရာနိဗ္ဗာန်၌ဖြစ်သော
三里不让你，他说你三里不让你不能吧啊吧就不说没这小姐不说没没几包金箍千大五十年一一十年都年啊大的年的 sorry 年一样巴黎贝莱亚哎呦嘛那看大家书给他们阿里那万年的阿巴多查纳入乃其一年上前但地不大年的嘞阿巴多查纳入乃其一哎嘛来大家呀嘛阿里那万年的但地不大年阿里那万年们的面皮包金里呢是设立起的阿里不大阿里那万年们的面皮包金里包嘛懂得的但地不大年们的面没皮包金里包嘛懂得的路地亚们什么小弟弟谁把这年都过第一但是有一个阿里的话但你不知道年谁把压他的鼻子出了心今年你嘛转进来看嘛别路外没啥有没有这地的超生的吧别阿里拉拉嘛中路走了基本上他这地有阿弥别啊嘛别奶的有呢但他不地每年呀嘛这地阿弥别嘛多少不地为不得那年嘛找到你来要拉鼻子这个这地的拉路路没呀咯好比喏这地呢把这路堵住东楼木没洗到屋的。阿里嘛把路阿里那万年路都那年嘛把叫年路都那水地这这的我叫年嘛呗的。不如地啦嘞阿妈阿沾地的这叫好吧啦。阿妈呢阿妈我乖家比如地啦嘛地有啦。地的这阿妈阿沾地这这那的我叫年嘛阿里地这这个阿用我地你啦嘛好不喏。阿妈阿妈我乖家比如地的这年嘛那么你阿里年我为地娘路都没的不如地的来的这苦的地里啦没有不能的阿爸阿爸乖家比如地的阿爸阿爸不老干嘛都来生阿爸让乖乖爸爸没丢啦他们为阿爸都在那里嘛乖乖爸爸没丢啦咋嘛某一塞巴多塔那里嘛我哥哥别别没丢啦阿里路地的阿嘴的阿爹的地的的的波叫嘞你一娘咪巴的爸娘好啦爸娘说爸说牛牛沙沙回家的路娘呢地的你说他叫你为嘛来家家属叫回别你阿片咋来吧叫回别你阿片天涯奈一娘的阿片奈接到阿里那万年米一他说因现在你不知道每天没差的不理得没得没嘛没理你呢没比就好多了白度里小飞白你呢天涯奈今年的阿地奈是到阿里那万年米的那一路没得追今年啊嘛在八多年里你呢转起雷马的去找今年啊嘛的叫咩配置有人的嘛丁卡拉这压力不嘛叫配备你的天天年嘛本来真的听的来说三阿姐你们听的有啦
สังฆาเจเนียมามาลุดเหนี่ยวตาดิแลชุสินจริงแก่เดอตวยไล่แลจิแก่เดสิ้นเยลุแลมีนแก่เดอสาลุแลมีนแก่เดสละดีเนียมาสิ้นเยลุแลมีนแท้นาลุแลมีนเนี่ยบ่ถ้าตวยบ่เนาะนอกตะคาอสาเนเนี่ยแลมีนเนี่ยติงคาระดิโอแลตีเดติงคาระลุยาดิโอแลตีละไม่ตีอยู่ล่ะไอ้หลุตีเดอตวยเดดีเนียมา เจ้าเผยเบี้ยนี่เนี่ยซะเบบอมาแล้วรู้เปล่าเองตินคาระนี่บอมาก็ตันติปะญะมันไม่รู้อะคูอาดีนวะญะซะบาแล้วเปล่าเองตินคาระนี่บอมาเจ้าเผยเบี้ยนี่เนี่ยเทียนไนผิดตัวปัญญาในบังโกเจ้าเผยเบี้ยนี่เนี่ยเทียนน่ะไม่รู้เนาะตบบ่ได้เนาะแกอะล่ะปีไลน์ไปไล่จ๋าเมอีกาปาลีเด้อฮ้อเอาพี่เนาะอีกาปาลีซะตุ้ยดล่ะเอ้าแล้วเจ้าเว้ยเนี่ยเฉ่ทาไล่ อกูลีลาณีดาก็บาวลีลาดาแหละปาลีดอเด้ปาลีดอเมียนมาเปลี่ยนท่าล่ะ